အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့ Euro ပြိုင်ပွဲမှာအားလုံးစိတ်ဝင်စားတဲ့နိုင်ငံလက်ယူဆင်ပွဲတွေကြည့်နေရင်ကမထမတ်တဲ့ Dundee လေးတွေအချို့ဖြစ်လာတယ်။ဒါ Dundee ဆိုပေမဲ့ဒါ Euro ပြိုင်ပွဲမပြီးတော့ Club သင်းတွေတော်တော်များများက Official ကြီးညာထားတာတော်တော်လေးရှားတယ်။ PSG ဆိုရင် Genie Final Dan ကိုခေါ်ထားတယ်။တစ်ဖက်က Italy ကိုသမား Gianluigi Donnarumma ကိုခေါ်ထားတယ်။တစ်ဖက်မှာလည်း Barcelona က Memphis Depay ကိုခေါ်ထားတယ်။ Eric Garcia ကိုခေါ်ထားတယ်။ Sergio Aguero ကိုခေါ်ထားတယ်။ဒါလောက်ပဲတခြားအသင်းတွေလည်းခေါ်ထားကြတဲ့အကြောင်းအရာတွေလီဗာပူးဆိုရင်အီဘရာဟီမာကွန်နာတေကိုခေါ်ထားတယ်ဒါမန်ချက်စတာစီးတီးတခြားအသင်းတွေကတော့သူ့ဟာဆန်ရကျိုးပန်းနေကြတယ်အဲ့ဒီချိန်မှာမထင်မပဲ breaking breakthrough ဖြစ်လာတဲ့ဒါတောက်ကြနေမှာ breaking သတင်းနှစ်သင်းတက်လာတယ် breaking news ဖြစ်တဲ့အချက်ကဘာလဲဆိုတော့နံပါတ်1အနေနဲ့ဒါမန်ချက်စတာစီးတီးကဒါ Jack Grealish ကိုပေါင်တန်းတရာနဲ့သဘောတူညီသွားပြီဒါ Euro ပြိုင်ပွဲအပြီးမှာ confirm ဖြစ်မယ်လို့အတည်ပြုထားတဲ့အတွက်Manchester City က Aston Villa အသင်းကောင်းဆောင်ကို Dundee သဘောမျိုးဖြစ်သွားပြီ Official ကြေညာဖို့က Euro ပွဲပြီးမှကြေညာမှာဘာကြောင့်လဲဆိုတော့ Euro ပြိုင်ပွဲဝင်တဲ့အသင်းတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာကိုထိခောက်သွားနိုင်တဲ့အတွက်သူတို့ဘက်ကလှည့်ဝှက်ထားမှာဒီအတွက်ကြောင့် Official ရတော့စောင့်ရမယ်ဒါပေမဲ့ဒါက Dundee ဖြစ်ပြီး Manchester City နဲ့Aston Villa အသင်းက Grealish ရဲ့ agent တို့ကြားမှာ agreement ရတယ် Grealish agent က Aston Villa ကိုတောင်းဆိုပြီးတော့သူတို့ကစားမကိုထွက်ခွာခွင့်ပေးဖို့ပြောင်းရွှေ့ခွင့်ပေးဖို့တောင်းဆိုတဲ့အခါ Aston Villa အသင်းကတန်းတရာတတ်မှတ်တဲ့အခါပြောင်း City က yes ဆိုပြီးပြောလိုက်တဲ့အတွက်ကြောင့် agreement ဖြစ်ပြီး Jack Grealish က Manchester City ကို Dundee သဘောမျိုးသဘောတူလိုက်ပြီး official ကိုပဲဒါ Euro အပြီးမှာစောင့်ရမယ်နောက်တစ်ခုကဒါ City ကအခုလောလောဆယ်မှာသူတို့ရဲ့ next target ကဒီ Hurricane အပါဝင်တခြားကစားသမားတွေပေါ့တစ်ဖက်မှာ Manchester United က Jadon Sancho ကိုလည်းသူတို့က almost Dundee ဖြစ်သွားပြီပြောချင်တာကဘာလဲဆိုတော့ Sancho ကလည်းအင်္ဂလိပ်လေဝေးစင်အသင်းတွေကကစားသမားဖြစ်တော့လေဝေးစင်အသင်းကိုထိခိုက်သွားမဲ့အခြေအနေမျိုးကိုသူတို့ဘက်ကဒီမလုပ်ဘူးကြဘူးဒါက club အသင်းတွေစောင့်ထိုင်ရတဲ့အခြေအနေမျိုးပေါ့ဆိုတော့ဥမာ Copa America ပြိုင်ပွဲမစခင်မှာတော့ဒါ club အသင်းကကြီးညာတာလက်ခံနိုင်နေနယ်သာလန်ဆိုရင် Genie Final Dan ကိုလေဝေးစင်အသင်းပွဲကန်နေတဲ့အချိန်မှာပဲကြီးညာတယ်ဒါပေမဲ့အဲ့ဒီအချိန်ကနယ်သာလန်ကနှစ်ပွဲဆက်နိုင်သွားပြီဗျာဆိုတော့သူတို့အုပ်စုတက်သွားပြီးအီတလီလက်ဒီတိုင်းပဲဒူနာရူမာကို PSG ကကြီးညာတဲ့အချိန်အုပ်စုတက်သွားတော့သူတို့ဘက်ကတိတ်လျှော့မရှိတော့ကြီးညာပေမဲ့အခုလိုမျိုးရှုံးထွားအဆင့်ပွဲစီဒီအားလုံးသူတင်ကိုတင်ကန်တဲ့အချိန်မှာတော့သူတို့မကြီးညာဘူးဆိုတော့လက်ရှိမှာ Jadon Sancho ဟာ Borussia Dortmund တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးမျိုးကို United ကပေးဖို့ဆုံးဖြတ်လိုက်တယ် United နဲ့ Jadon Sancho ကြားမှာပုံကိုရေးဆိုင်ရာသဘောတူတာကပြီးခဲ့နှစ်ထဲကနောက်ဆုံးမှာသဘောတူညီမှုရတဲ့အခါပုံကိုရေးဆိုင်ရာသဘောတူညီမှုကြား Jadon Sancho ဟာတနည်းလောက်ခါပေါင်းတပတ်ကိုပေါင်း3သိန်းခွင့်နဲ့9နှစ်စာချုပ်အပိုတနည်းထပ်ချုပ်မယ်ဒါက United ရဲ့ plan ကအမြဲတမ်းကစားမတရားကိုစာချုပ်တက်တန်းချုပ်ရင်တနည်းအပူထပ်ထည့်လို့ရတာအမြဲတမ်းထည့်တယ်ဆိုတော့9နှစ် plus တနည်းထပ်တူးမယ်လောက်ခလာစာ3သိန်းခွဲဒါပေတဟေယာပြီးရင် United ရဲ့ဒုတိယလာစာအများဆုံးရတဲ့သူဖြစ်မယ်ဒီနေရာမှာ Sancho တွက် Borussia Dortmund တောင်းဆိုထားတဲ့ပေါင်85သန်းကို United က89သန်းပေးတယ်ဒါအပိုစုကြီး၈သန်းနဲ့သူတို့ကသတ်မှတ်ပြီးတော့ agreement လုပ်တဲ့အခါ finalize လုပ်ပြီးတော့သဘောတူတော့မယ်ဒါအခုလောလောဆယ်ဒါနမေကျော်အားကစားသတင်းတောက် David Ornstein တို့တစ်ဖက်က Fabrizio အပါဝင်ယုံကြည်စိတ်ချရတဲ့ reliable ဖြစ်တဲ့ media တွေအားလုံးက confirm လုပ်ထားပြီး Sky Sports ဆိုရင်တောင်းတော့မတင်ဘူးဗျာ Sky Sports ဘက်က close ဖြစ်ပြီးတော့ Dundee လို့တော့မှသူတို့ဘက်ကကြေညာနေတဲ့အချိန်မှာဒီပြောင်းရွှေ့ကစိတ်ချရပြီးဒီနေရာမှာ Dortmund ဘက်ကတောင်းဆိုထားတာက Sancho ကိုပေးတဲ့ပြောင်းရွှေ့ခြင်းမှာပြောင်းရွှေ့ကြီးကိုတလုံးတရင်ထဲအများကြီးလိုချင်တယ်ပြောချင်တာကအပြောင်းရွှေ့တစ်ခုလောက်တိုင်းမှာကစားမားတွေရဲ့ပြောင်းရွှေ့ကြီးကို structure တွေနဲ့ပေးရတယ်ဗျာဒါ9မိနစ်ပလန်ဆို9မိနစ်3မိနစ်ပလန်ဆိုရင်ဒေါ်မန်ကမဟုတ်ဘူးဆန်ချိုရဲ့အပြောင်းရွှေ့မှာ85တန်းတွေကအများစုကိုပထမဆုံးအနေနဲ့တပြိုင်နဲ့ယူမယ်ကျန်တာတွေကိုအရေးကြပုံစံနဲ့သွားမယ်ဆိုတဲ့အချက်ဘာကြောင့်လဲဆိုတော့သူတို့ကဒီပြောင်းရွှေ့ရဲ့နောက်ကွယ်မှာ Man City ကိုသူတို့က2019ခုနှစ်တုန်းကခေါ်ခဲ့တဲ့သဘောတူညီမှုကြောင့်Manchester City ကိုသူတို့10တန်းလောက်ပေးရမှာဖြစ်တဲ့ကြောင်းဒါ United ရှီကနေအဲ့10တန်းပိုးရအောင်တောင်းဆိုနေတာဒါ United ကတန်းဒီဖြစ်ပြီးနောက် Real Madrid ကဒီလက်ရှိမှာဒါဘယ်လိုပြောမလဲ Rafael Varane ရဲ့အခြေအနေကလည်းမရေရာမသေးချာ Sergio Ramos ကလည်းထွက်တဲ့အချိန်မှာသူတို့ဘယ်ရောက်မလဲစိတ်ဝင်စားချာရှိတဲ့အချိန်ဒါက Arsenal အသင်းဆိုရင်ဒါ Brighton ရဲ့နောက်ခံလူ Van Wyk ကိုမထင်မပဲပေါင်90နဲ့ခေါ်လိုက်တယ်အားလုံးမျှော်လင့်ထားတာက Arsenal မဝယ်နိုင်ဘူးပဲတွက်ထားပြီးမြေဒါ Arsenal ကလည်းခုန David Ornstein David Ornstein ကိုကျွန်တော်ပြောပြမယ် Athletic Journal ရဲ့ပင်တိုင်းစောင်းမရှင်တကယ်အပြောင်းရွှေ့ဈေးကွက်တွေမှာ
dandy ဖြစ်တဲ့အပြောင်းရွှေ့တယ်လောက်ပဲသူကတင်တာကျန်တဲ့အသင်းတွေဘလောက်ဒီဖြစ်တယ်ပြီးကလိုးဖြစ်တယ်လောကမတင်ဘူးဒေးဗစ်အွန်စတိန်တင်သေးကြပြီဆိုတော့ဘန်ဝိုက်ရဲ့အပြောင်းရွှေ့ကိုစတင်သူကဒေးဗစ်အွန်စတိန်ပဲဒေးဗစ်အွန်စတိန်ကစပြီးကျင်ညာလိုက်တဲ့အချိန်မှာဒီအပြောင်းရွှေ့ကဒီဖြစ်သွားပြီအာစနယ်ကဘန်ဝိုက်ကိုလေးဆန့်၅ပလက်၅တန်းဆိုပြီးတော့နောက်ဆုံးဖိုင်နယ်လိုက်လုပ်တ
န်သူတို့ရဲ့အဓိကနောက်ခံလူခီရင်ထဲနီပါခီရင်ထဲနီကို9နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုလိုက်တဲ့အတွက်ကြောင့်ခီရင်ထဲနီကလည်းမြောက်လန်ဒန်ကလပ်မှာ2025-2026 ထိဆက်ရှိတော့မှာဖြစ်လို့ဒီပြောင်းရွှေ့ကအာဆင်နယ်အတွက်ကစားမတယောက်ကိုခေါ်တာထက်အပြောင်းရွှေ့ကဒါဘယ်လိုပြောမလဲတေချာသွားတယ်ဆိုတဲ့အကြောင်းပါ Chelsea ဆိုရင်ခုလောလောဆယ်မှာအပြောင်းရွှေ့နေနေသူတို့ဘက်ကတန်းတီးတော့မဟုတ်ဘူးသူတို့ကစားမဆုံးရှုံးသွားတဲ့အခြေအနေမျိုးအဓိကက Hakimi ကိုသူတို့လိုက်နေရင်က Paris Saint-Germain က Inter Milan တောင်းဆိုတဲ့ Euro 80ကိုပေးဖို့ agree ဖြစ်သွားတဲ့အတွက်လီယိုနာໂດနဲ့အင်တာမီလန်အသင်းတာဝန်ရှိသူတွေဆွေဆုံဆွေနေပြီးမှဟာကီမီဟာပဲရစ်စင်ဂျာမင်ကိုရောက်မယ်ဆိုတော့ပြောင်းရွှေ့ခြင်းကတော့85သန်းယူရို plus 85သန်း plus 5သန်းအပိုစုခြင်းနဲ့ယူရိုသန်း80နဲ့အင်တာကရသွားမယ်အင်တာဆိုရင်ဟာကီမီကိုခေါ်တော့ကပေါင်းယူရိုသန်း30ကျော်ပဲပေးရတာတရာတီတဲမှာပဲ40ကျော်လို့50နီးပါမြတ်တယ်ဒါတကယ် business ကောင်းကောင်းကိုလုပ်လိုက်တယ်ဒါ Chelsea ကတော့အခု Olivier Giroud က Chelsea ကိုစွန့်ခွာပြီးတော့ AC Milan ကိုပြောင်းတော့မယ်နှစ်နှစ်စာချုပ်တစ်နှစ်ကို €3.5 သန်းအပိုစုချေးအပါဝင်ဒါ AC Milan ကိုစွန့်ခွာတော့မယ်ဒါပေမဲ့ Chelsea နဲ့ AC Milan ကြားမှာပြောင်းရွှေ့ခြေလေးပဲညှိနေတယ်ဒီဒီကလည်းဒန်တီပြီးတော့ဖြစ်ပြီဆိုတော့ Giroud လည်းပြောင်းမယ် Liverpool ကတော့ခုလိုလိုဆယ်ဘာသမ်းမှမထွက်သလို Tottenham ကလည်းနီးပြသေးရှာဖို့တော့မှာအခုဒါNuno Espirito Santo ပြက်ပြေသွားတဲ့အတွက်ကြောင့်နောက်ထပ်တယောက်လိုက်နေပြန်ပြီအခုနောက်ထပ်တယောက်ကဘယ်သူမှန်းတော့မသိတော့ဘူးဒီ Graham Potter လိုလိုဘယ်သူလိုလိုနဲ့အခုဘယ်သူမှန်းသိထော်တန်ကနီးပြတဲ့လိုက်နေတဲ့အချိန်မှာဒါလက်ရှိမှာ Premier League ကလပ်တွေရဲ့ Dandy Juventus ဆိုရင် Luca Tilly နဲ့စပြီးတော့စတင်ဆွေးနွေးနေပြန်စောင့်ကြည့်အောင်မယ်ဒါပရိသတ်တွေအနေနဲ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေအပြောင်းအရွှေ့အကြောင်းလေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါပြည့်နေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်